တမရောကာကွယ်ရေးဦးစီးချုပ်ကိုလက်နက်ကင်အဖွဲ့အလုံးရဲ့အကြီးအကဲဖြစ်ကပေဖြတ်ထားတဲ့အချက်အပါဝင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုတင်သွင်းထားတယ်လို့သိရပါဗျ။နေပြည်တော်မှာဒီကနေ့ပြန်လည်တင်ပြတဲ့ပြည်ထောင်စုလွှတ်တော်မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဥပဒေမူကြမ်းနှည့်ရက်တင်သွင်းထားတယ်လို့ပြည်ထောင်စုလွှတ်တော်အนายကဥတီခွန်မြတ်ကတွတ်တော်ကိုအတည်ပြုခဲ့တာပါ။အဲ့ဒီပြင်ဆင်မဲ့ဥပဒေကြမ်းမှာတခုတည်းသောတမရောဆိုတာနဲ့တပိုင်းဆိုင်ရာကိစ္စအတွေကိုလွတ်လပ်စွာစီမံခံခွဲပိုင်ခွင့်ရှိရဲဆိုတဲ့အချက်တွေကိုတော့ အဝင်းတော်မတွေ့ရပါဘူးဒါပေမဲ့ဖွဲ့စည်းပုံအခြေခံဥပဒေအခန်းစနစ်ပါပုံမှန်၄၃၆ကကြီနဲ့ခါဝဲတွေကိုတော့ပြင်ဆင်ထားတာတွေ့ရပါတယ်ပုံမှန်၄၃၆ကကြီပါပြဋ္ဌာန်းချက်တွေကိုရွှေကောက်တင်မြောက်ခံကိုယ်စိုးလေ၃ဘုံ၂ပုံညော၆၆ရာဂိုင်တုံးကလက်ခံပြီးစန္ဒခိုင်ယုံဘွဲမှာမဲပေးသူအားလုံးရဲ့ထောက်ဝဲကြောစန္ဒမဲနဲ့ပြင်ဆင်ရမယ်လို့ဖြစ်ပါတယ်မူလပြဋ္ဌာန်းချက်မှာတော့ကိုယ်စိုးလေ၈၅ရာဂိုင်နှုန်းကျော်နဲ့စန္ဒဘဲပေးပိုင်権ရှိသူအားလုံးရဲ့ထောက်ဝဲကြောလို့ပြဋ္ဌာန်းထားတာပါ ၄၃၆ခါကွေးပါပြန်ထမ်းကျက်တွေကိုတော့ရွေးကောက်တင်မြောက်ခံကိုစလဲသုံးဖို့နပုံကျော်ရဲ့ထောက်ခံမဲနဲ့စန္နအခိုင်အဝယ်မလိုပဲပြင်ဆင်နိုင်တယ်လို့ပါရှိပါရယ်လွှတ်တော်တွင်တမတော်ပါဝင်မှုကိုတတိယအကြိမ်မှာ59ရာခိုင်နှုန်းစတုတ္ထအကြိမ်မှာ70ရာခိုင်နှုန်းနဲ့ပဉ္စမအကြိမ်မှာ90ရာခိုင်နှုန်းအထိသာပါဝင်မှုပြင်ဆင်ထားရလဲပါဝင်ပါရယ်ဒါပြင်အဖွဲ့ဝင်၁၁ဦးပါနိုင်ငံတော်ကာကွယ်ရေးနှင့်လုံခြုံရေးကောင်စီကတော်ကိုပြင်ဆင်ဖွဲ့စည်းဖို့ခြေခံဥပဒေကိုပြင်ဆင်ထားတာကိုလည်းတွေ့ရပါရယ် သမရောကာဝေးဦးစီးချုပ်ကခံရတဲ့네더ဝင်းကြီးကိုကာလုံကထုတ်ပယ်ပြီးလွတ်တော်ဒုတိယဥက္ကရာအန ữu ကိုအဖွဲ့ဝင်ဖြစ်ခံရဖို့ပြင်ဆင်ထားတာပါ။ဒါအပြင်တောင်ဆန်းစုကြည်ကိုသမရဖြစ်ဖို့အတားဆီးဖြစ်နေတဲ့ပုံမှန်59ဆလုံးကိုလည်းဖယ်ပြတ်ထားတာတွေ့ရပါဗျ။ဖစည်းပုံချိန်ကံဦးရေ636ကကြင်းနဲ့636ခဝေးပါပုံမှန်တွေဆိုပြီးဥပဒေချန်နဲ့ရကိုပြီးခဲ့တဲ့23ရက်ကကုဇလေ350တူကလက်မှတ်ရေးထိုးပြီးပြည်တော်စုလွတ်တော်ကိုတင်သွင်းထားတာပါ။ တရှိပြီတော်စုလွတ်တော်မှာတမတော်နဲ့ပြည်ခမ်းမျိုးပါတီကတင်သွင်းထားတဲ့ဥပဒေကြမ်း၅ခုနဲ့ပါဆိုရင်ဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြမ်း6ခုရှိနေတာပါ